အားလုံးပဲမင်္ဂလာပါ test solution မြန်မာနဲ့ကြိုဆိုပါရစေကျွန်တော်ဒီကောက်မှာတော့ကျွန်တော်တို့အသုံးပြုတဲ့ Facebook profile ကိုတစ်စုံတစ်ယောက်ကနေ save လုပ်လို့မရအောင် screenshot ရိုက်လို့မရအောင် profile ကတ်ခင်တဲ့နည်းကိုပြောသွားဖြစ်ပါတယ်ဒီနည်းလမ်းလေးကအရင်သုံးတဲ့အတွက်အဆုံးထိကြည့်ဖို့တောင်းဆိုချင်ပါတယ်ကျွန်တော်ပထမဦးစားဒီမှာကျွန်တော်တို့ဒီ link ထဲမှာပေးထားတဲ့ Kiwi browser နဲ့ Multi2 for Facebook ကိုဒါကျွန်တော်တို့အရင်ဆုံး download ပေးရမယ်။ download ပြီးပါရင်ဒီမှာကျွန်တော်တို့ဒီမှာ Kiwi browser နဲ့အရင်ဆုံးဝင်လိုက်မယ်။ပြီးမှာပေါ့ကျွန်တော်တို့ profile ကအသုံးပြုမယ်ဒီမှာ Facebook ကောင်ဒါ login ဝင်ပေးရမယ်။ဒီမှာကျွန်တော် profile ကခံမဲ့ account ကြိုက်လိုက်မယ်။ပြီးမှလောက်ဝင်လိုက်မယ်โอเคနေပြလိုက်ပါဒါဆိုရင်ဒီမှာကျွန်တော်တို့ရမင်းကောင်းတာ profile get ခံမှာပေါ့နော်โอเคပြီးရင်ဒီမှာညာဘက်အပေါ်ဆုံးမှာရှိတဲ့အဆက်30ထဲဝင်လိုက်မယ်ပြီးရင်ဒီမှာ extension ဆိုတာရှိတယ်အဲ့ဒါဝင်လိုက်မယ်ကျွန်တော်ဒီမှာ developer မှုကို on မေးရမယ်ပြီးရင်ဒီမှာကျွန်တော် Multi2 for Facebook ကိုလုပ်ဖို့အတွက်ဒီမှာလုပ်ကိုနှိပ်လိုက်ပြီးရင်မှာကျွန်တော် file ကိုရွေးလိုက်ကျွန်တော်ခုန down လာတဲ့ Multi2 for Facebook ဆိုတာလေးကိုရှိတယ်ဒီမှာကျွန်တော်ဒါလေးကိုရွေးလိုက်ပြီးရင်ဒါကိုဖွင့်ပေးလိုက် okay နေလိုက်ဒါဆိုရင်ရသွားပြီဒီမှာဒီလိုလေးပေါ်လာရင်ဒီမှာကျွန်တော်ဒါလေးကိုအမှားချင်းနေပေးလိုက်ပြီးရင်မှာ free to ဆိုတဲ့ဟာကိုဝင်လိုက်ဒီအောက်မှာ profile picture get ဆိုတာရှိတယ်ဒါလေးကိုဝင်လိုက်ပါပြီးရင်ဒီမှာ share app ဆိုတာလေးနေလိုက်โอเคဒါဆိုရင်ခုနရမင်းကောင်ကဒါ profile picture get ဖြစ်သွားပြီเนาะတကယ်လို့အဲ့ sheet ကိုပြန်ဖယ်ထုတ်ချင်တော့ဒီမှာ sheet down ဆိုတာလေးကိုနှိပ်လိုက်เนาะကျွန်တော်ရမရကျွန်တော်တို့ဒီမှာရမင်း fail ကောင်ကိုဒီမှာ you fail ထဲမှာကျွန်တော်ဝင်ကြည့်လိုက်မယ်ဒီမှာတော့ဒါရမင်းရဲ့ fail ပါဒီမှာဆိုရင်တော့ဒါ profile picture get sheet ဖြစ်သွားပါပြီဒီကောင်းတာပေါ့ကိုယ့်ကိုဆိုရင် screenshot ရလို့ရတယ်တခြားအကောင့်တွေဆိုရင် screenshot ရလို့မရဘူး save လို့မရဘူးဒါကိုရမရကျွန်တော်စမ်းကြည့်မယ်ဒီမှာတခြား fail တွေကနေဝင်မယ်ရမင်းဆိုတာရှာကြည့်လိုက်မယ်ပြီးရင်မှာရမင်း profile ကိုကျွန်တော် screenshot ရကြည့်လိုက်မယ်ဒီမှာပါဒီဥစ္စာ screenshot ရလို့မရပါဘူးပြီးရင်ကျွန်တော် save ကြည့်လိုက်မယ်ဒါဆိုရင်လည်း save လို့မရတော့ပါဘူး save ရဲ့ button ကိုကျွန်တော်တို့မပေါ်လာတော့ပါဘူးเนาะအားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်တကယ်လို့အဆင်မပြေရရှင်ချက်ပေါက်တော့မို့ comment မှာ like အောင်မြင်နိုင်ပါတယ်